မင်္ဂလာပါအခုသင်ခန်းစာတော့ power rule ကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ calculus မှာဆိုလို့ရှိရင် derivative ထုတ်ယူတဲ့အခါမှာရှေ့သင်ခန်းစာမှာကျွန်တော်တို့က data နည်းနဲ့တွက်ခဲ့ပါတယ်အဲ့တော့ data နည်းနဲ့တွက်တဲ့အခါကျတော့ power တွေများလာမယ် exponential တွေရှိလာမယ်ဆိုလို့ရှိရင် data နည်းနဲ့တွက်လို့အဆင်မပြေပါဘူးအဲ့တော့ calculus မှာရှိတဲ့ rule တွေကိုသုံးပြီးတော့ကျွန်တော်တို့က differentiate လုပ်မယ် integrate လုပ်မယ်ဒါတွေလုပ်ရပါတယ်ဥပမာအဖြစ်ဆိုလို့ရှိရင် n power ကိုရှေ့မယ်ဆိုလို့ရှိရင် power ရှေ့ရောက်ပြီးတော့ h ရဲ့ power ကn-1 ဖြစ်သွားပါလိမ့်မယ်เนาะဒါက power rule ကိုပြောတာပါအဲ့လိုပဲတခြားသိရမယ် rule တွေလည်းရှိပါသေးတယ် sin ကိုရှေ့မယ်ဆိုရင် cos ရပါလိမ့်မယ် cos ကိုရှေ့ရင် minus sin ရမယ်အဲ့တော့ a power h ကိုရှေ့မယ်ဆိုရင်တော့ natural log a power h ပဲပြန်ရမှာဖြစ်ပါတယ်เนาะဒီဟာတွေကိုတစ်ခုချင်းစီတော့ရှင်းပြတော့မှာမဟုတ်ဘဲねအရေးကြီးတဲ့ concept လေးတွေကိုပဲကျွန်တော်ရှင်းပြမှာဖြစ်ပါတယ်ဥပမာပြ sin ကိုရှေ့ရင် cos ရတယ်ဆိုတာဗျာကျွန်တော် proof တော့မပြတော့ပါမယ်ဒီမှာဆိုရင်ကျွန်တော် curve လေးတွေနဲ့ပြထားတယ် sin ဒီမှာအပြာ line မှာအပြာ line ဒီ sin ဖြစ်ပါเนาะသူ့ကိုရှေ့လို့ရတဲ့တန်ဖိုးကိုကျွန်တော်တို့က cos ပေါ့เนาะ cos တန်ဖိုးကိုကျွန်တော်တို့ဒီမှာအစိမ်းလေးနဲ့ဆွဲထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင် slope တန်ဖိုးက0ဖြစ်သွားတယ်ကျွန်တော်တို့ derivative ရှာတယ်ဆိုတာကကျွန်တော်တို့က slope ကိုရှာတာပဲဒီနေရာမှာ slope တန်ဖိုးက0ဖြစ်သွားတယ်အဲ့တော့ cos တန်ဖိုးကလည်း0ဖြစ်လာတာပါပဲเนาะဒီကရတဲ့ slope တန်ဖိုးကိုနောက်ထပ် wave form တစ်ခုနဲ့ပြတဲ့အချိန်မှာ cos wave ကိုရလာတာဖြစ်ပါတယ်ဒါကြောင့် sin ကိုရှင်း cos ဖြစ်ပါတယ်အဲ့လိုပဲ cos ကိုရှင်းတော့ minus sin ရပါတယ်ဒါ trigonometry နဲ့ sin နဲ့တခြားformula တွေအများကြီးရှိပါသေးတယ်အခုတော့ကျွန်တော်တို့ power rule ကိုအာရုံစိုက်ကြအောင် power rule ဆိုတော့တကယ်တော့ power ကိုရှေ့ချ power ထက်တစ်နှုတ်လိုက်တာပဲဖြစ်ပါတယ်ဥပမာအဖြစ် 5h power 4ကိုရှေ့မယ်ဆိုလို့ရှိရင်ဘယ်လောက်ရမလဲဆိုတော့ power ကိုရှေ့ချမှာဖြစ်တဲ့အတွက်4နဲ့5နဲ့မျှောက်မှာဖြစ်ပါတယ်เนาะအဲ့တော့ h power -1 ဆိုတော့4 -1 ဖြစ်ပါလိမ့်မယ်အဲ့တော့20 h 2ဖြစ်ပါเนาะဒီမှာ h power 1ကိုရှေ့တိုင်း 1h power 0ရမယ် h square ကိုရှေ့မယ် 2h ရမယ် h 2ကိုရှေ့မယ်ဆိုရင်တော့ 3h square ရပြီးတော့ h power 4ကိုရှေ့เนาะ 4h 2h power 5ကိုရှေ့เนาะ 5h 4ရဖြစ်ပါတယ်เนาะအဲ့တော့ဒါက power rule ပါ power rule ကလွယ်ပါတယ်ဒါဆိုရင်ကျွန်တော်တို့ data နည်းနဲ့ရှာတော့အောင်လို့တွက်ချက်အခက်ခဲမနေတော့ဘဲနဲ့ power rule နဲ့လွယ်ကူ derivative ကိုရှာလို့ရပါတယ်အဲ့တော့ power rule ကဘယ်လိုဖြစ်လာတာလဲကျွန်တော်တစ်ချက်လေ့လာကြည့်အောင်power rule ကဘယ်လိုဖြစ်လာလဲဆိုတော့ဥပမာဖြစ်ကျွန်တော်တို့ h plus delta h power n ဆိုလို့ရှိရင်သူ့ကိုဖြန့်ချလိုက်လို့ရှိရင် n time ပေါ့နော်အများကြီးရှိမယ်နော်ကျွန်တော်မျှောက်မှာ multiplication လုပ်ရမှာအများကြီးဖြစ်ပါလိမ့်မယ်အဲ့တော့အများကြီးဖြစ်လာပြီမဲ့ကျွန်တော်တို့ဒါကိုခြုံပြီးကြည့်မယ်ဆိုလို့ရှိရင်ဘာပဲထွက်လာမလဲဆိုတော့ h power n ရဲ့နော် n h power n minus 1 dh ရပါလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ dh တန်ဖိုးတွေအများကြီးရပါလိမ့်မယ်အဲ့တော့ dh တန်ဖိုးတွေအများကြီးရမယ်ဆို dh တန်ဖိုးတွေကိုကျွန်တော်တို့ neglect လုပ်ပေးလိုက်လို့ရှိရင် power rule ကိုရလာမှာဖြစ်ပါတယ်အဓိကတော့ဒီကောင်ပေါ့နော်ဒီကောင်ပါပဲအဲ့တော့ဒါအောင်မျိုးလုံးနဲ့မမြင် geometry နည်းနဲ့ကြည့်ကြည့်အောင် geometry နည်းနဲ့ဆိုရင်ဒါဆိုရင်ဥမာ area တစ်ခုရှိတယ်ဆိုပါတော့ဒီမှာ area တစ်ခုရှိတယ် area အလျားလည်း h ပဲအနံလည်း h ပဲအဲ့တော့ area ကဘာဖြစ်မလဲဆိုတော့ h square ပေါ့အဲ့တော့ f of h က f of h က h square ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကောင်ကို data h ပမာဏလေး area လေးကိုတိုးကြည့်လိုက်မယ်ဆိုရင်သူ့ရဲ့ area တစ်ခုလုံးဒီဘယ်လောက်ဖြစ်သွားမလဲကျွန်တော်အဲ့ဒါလေးကိုတွက်ကြည့်အောင်area တစ်ခုလုံးဘယ်လောက်ဖြစ်သွားမလဲဆိုတော့ခါကြတော့ဒီတစ်ခါကျတော့ h square ဆိုပေမဲ့ f of h ကဘာဖြစ်သွားမလဲဆိုတော့เนาะဒီကနေ့ f of h က h square ဆို h square မဟုတ်တော့ h plus delta h square ဖြစ်သွားပါလိမ့်မယ်เนาะ h plus delta h square ဆိုတော့ခုနကတော့ကျွန်တော်တို့ကြည့်တယ်ဒါပဲเนาะ h plus delta h square ဆိုတော့ကျွန်တော်တို့အလျားနဲ့အနံနှစ်ခုပဲရှိလို့အဲ့တော့ q ရတော့ဆိုကျုဖြစ်သွားမှာပေါ့เนาะတခြား n number အရေးအတွက်လည်းအများကြီးသုံးလို့ရပါတယ်အဲ့တော့ h plus delta h square ဆိုဒါဆိုဒီကောင်ကိုဖြန့်ချကြည့်အောင်ဖြန့်ချကြည့်မယ်ဆိုh square plus delta h square ရှိမယ်ပြီးတော့ h နဲ့ delta h နဲ့မြှောက်တာနှစ်ခုရှိမယ်2 delta h ပေါ့နော်ဆိုတော့ကြောင့်ဒီ part ကိုမြင်လားဒီ part ဒီဒါပဲเนาะအဲ့မှာ delta h square ဆိုလည်းရှိမယ်အဲ့တော့ဒီမှာ delta h ပမာဏတိုးပေးလိုက်တာဖြစ်တဲ့အတွက်ကြောင့်ဒီကောင်လေးရဲ့ area ကိုလိုချင်လို့ရှိရင် h ရဲ့ delta h ရဲ့မြှောက်ပါလိမ့်မယ်เนาะ area ဒီ area ကိုထပ်ပေါင်းပါပေါ့နော်ဒီ area က h square ပါဒီ area h square ပါဒီက h square ပါဒီ area h square ပါဒါမှ delta h square ဆိုတာဒါလေးကိုပြောတာဖြစ်ပါတယ်အလျားလဲ delta h ပဲအနံလဲ delta h ပဲဒါမှ delta h နဲ့ h နဲ့မြှောက်တာเนาะအဲ့တော့ထပ်ပေါင်းလာတဲ့ area ကဒီ part ပေါ့ထပ်တိုးလာတဲ့ area ကဒီ part ပေါ့ဒါကမူရင်း area ပေါ့เนาะ
ကျွန်တော်တို့ derivative ရှာတာဆိုတော့ထပ်တိုးလာတဲ့ area dy by dx ကိုလိုချင်တာလေအဲ့တော့เนาะဒီကောင်ထဲကဒီကောင်နှုတ်လိုက်မယ် a square နှုတ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ minus a square နှုတ်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဘာရမလဲဆိုတဲ့ခါကျတော့ထပ်တိုးလာတဲ့ area လေးကဘာရမလဲဆိုတော့ 2x delta x plus delta x square ပေါ့နော်အဲ့ဒီမှာထပ်တိုးလာတဲ့ပမာဏလေးကဥပမာအရန်သေးတယ်ဗျာ 0.00001 ပဲဆိုပါတော့เนาะအရန်သေးတဲ့အတွက်ဒီကောင်လေးကိုကျွန်တော် neglect လုပ်လို့ရတယ် neglect လုပ်ဒီကောင်ကိုမသုံးဘူးเนาะဒီကောင်ကိုမသုံးအဲ့ဒါဆိုရင် dy က 2x delta x ဖြစ်ပါတော့เนาะဒါအောင်နှစ်ခါမြောက်ကြည့် 0.00001 တော့အရန်သေးတယ်နိအဲ့တော့ဒီကောင်ကိုမသုံးတော့ဘူးเนาะအဲ့တော့ neglect လုပ်လိုက်မယ်အဲ့ဒါဆို 2h delta h ရပါ 2h delta h ဆိုတဲ့အခါကျတော့ delta h ကိုကျွန်တော်ဒီဘက်ပို့လိုက်မယ်ဆိုရင် dy by ဒီ h က 2h ရပါလိမ့်မယ်เนาะအဲ့တော့ power rule နဲ့ကျွန်တော်တို့ချိန်ကြည့်အောင် a square ကိုကျွန်တော်တို့ရှိတ်မယ်ဆိုလို့ရှိရင် 2h ရတယ် 2h ဒီမှာတွက်တာလဲ 2h ပဲเนาะအဲ့တော့ပြောချင်တာကျွန်တော်တို့ကဟောဒီ part ရဲ့နှစ်ခုပဲထပ်တိုးသွားတာပေါ့နော်ဒီကောင်ဒီထပ်တိုးသွားတဲ့ပမာဏလေးကတော့အရင်သေးလို့ဒါကိုကျွန်တော်တို့ neglect လုပ်လိုက်တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကုဘတုံးကြည့်အောင်ကုဘတုံးမှာလည်းပု္ပ္ပာမှာလည်းဒီလိုပါပဲဒီကောင် f4h က h ကျူပေါ့နော်ကုဘတုံးကျထက်ကိန်းနဲ့များလာတော့တွက်ရတာနည်းနည်းလေးတော့နော်ပိုများသွားမယ်ကျွန်တော်တွက်မပြတော့ဘူးနော်ဒီကောင်ကိုဖြန့်ချလိုက်အများကြီးထွက်လာမှာပဲเนาะပြီးရင်ဒီကောင်ပြန်နှုတ်လို့ရှိရင်ကျွန်တော်တို့ဘာရလာမလဲဆိုတော့ဒီကောင်ပဲပြန်ရလာမှာပဲ 3h square delta h ပြီးတော့ delta h ပါတဲ့ကိန်းလေးတွေအများကြီးရပါလိမ့်မယ်เนาะအဲ့တော့ကျွန်တော်တို့ဒီအပိုင်းကို neglect လုပ်မယ်ထုံးစံတိုင်း neglect လုပ်ရင်ဘာရမလဲဆိုတော့ကျွန်တော်တို့ 3h square dh ပဲရမှာဖြစ်ပါတယ် dy ကထပ်တိုးသွားတဲ့ပမာဏလေးက 3h square dh ရမှာဖြစ်ပါတယ်အဲ့တော့dy by dh derivative ကျွန်တော်တို့ထုတ်တော့မယ် slope ရှာတော့မယ်အဲဆိုလို့ရှိရင်နှုံးကိုရှာတော့မယ်ဆိုရင် 3h square ဖြစ်သွားတာပေါ့နော်အဲ့တော့ဒီမှာ power rule ရဆိုရင်လည်း h cube ကိုရှိတ်မယ်ဆိုလို့ရှိရင်ဘယ်လောက်ရမလဲဆိုတော့ 3h square ပဲရမှာဖြစ်ပါတယ် power rule ပါပဲ power rule ပြီးသွားရင်တော့ကျွန်တော်နောက်သင်ခန်းစာတစ်ခုသွားရအောင်ကျေးဇူးတင်ပါ